မွန်ပြည်နယ်ပေါင်းမြို့နယ်တွင်မဟာတန်ချံမဟိုမန်းလက်ဖွင့်ဖွဲ့အခမ်းအနားကိုယနေ့နနေ့ပိုင်းကကျင်းပပြုလုပ်ခဲ့ပါတယ်။ခမ်းအနားကိုခက်တလာဆဖမှုကိုမူဦးဖြိုးဝေထွန်းဒုတိယဘုံမူဦးဟဲညီစောမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဦးထင်လျောင်နှင့်တာဝန်ရှိသူများကဖဲချိုးဖြက်ဖွင့်လှစ်ပေးခဲ့ပြီးမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဦးထင်လျောင်ကအမှားစကားပြောကြားခဲ့ပါတယ်။ထို့နောက်မန်းတောင်ရိတ်ခိုးဒကြံမူတရှင်များဖြင့်ရိမ့်အကအဖွဲများကတီဆိုကပြခဲ့ကြပြီးဘဟုမဲလက်ရှိတွင်ပြည်သူများပျော်ချင်စွာရေပက်ကစားလျက်ရှိကြောင်းသိရပါသည်ဒီတဲ့ကိုပေါင်မြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှရိုက်ကူးပေးပို့ထားတာဖြစ်ပါလေရှင်။